တမရဂျိုးပိုင်တင်အဆိုအရဟအမေရိကမှာနေထိုင်နေတဲ့မြန်မာနိုင်ငံသားတွေကိုနေရက်ပြန်ဖို့ခံရမှုယာယီလုတ်ကျင်းခွင့်နဲ့ဝော့ပါမစ်တွေခွင့်ပြုပေးသွားမှာလို့အမေရိကန်အမီးမြေလုံခြုံရေးဌာန DHS ကမလဆန်နယနေ့မှာကြေညာခဲ့ပါတယ်။ ဖေဖော်ဝါရီလတရက်နေ့နောက်ပိုင်းမြန်မာနိုင်ငံမှာတက်မရော်ရဲ့အင်အားသုံးဖြိုခွဲမှုတွေကြောင့်အမေရိကန်အစိုးရကအခုလိုလှုပ်ဆောင်တော့မှာဖြစ်တယ်လို့ဆိုပါရယ်။အဲ့ဒီဆုံးဖြတ်ချက်အရမြန်မာတန်တမာတွေအပါအဝင်အမေရိကန်နိုင်ငံထဲမှာရှိနေတဲ့မြန်မာနိုင်ငံသား1600,000လောက်ဟာ Temporary Protected Status TBS လို့အမည်ရတဲ့အစီအစဉ်ကိုဆက်ရှိလာကြစစ်ဆေးခွင့်ရှိမှာဖြစ်တယ်လို့အစိုးရတာဝန်ရှိသူနှစ်ဦးရဲ့အဆိုကိုကိုးကားပြီးရိုက်တာသတင်းဌာနကဖော်ပြခဲ့ပါရယ်။အဲ့ဒီအစီအစဉ်တွေအရတဘာဝဘေးရနေတယ်ဒါမှမဟုတ် လနက်က ਾਇ င်ပတိပကားတွေလိုအချောင်းအရင်းတွေကြောင့်မိခင်နိုင်ငံတွေကိုဖေကင်းစွာနဲ့မပြောင်းနိုင်တဲ့ရွှေပြောင်းအခြေချတွေကိုသက်မှတ်ကာလအတွင်းအမေရိကန်မှာတရားဝင်နေထိုင်ခွင့်နဲ့အလုံလောက်ခွင့်ပေးထားတာဖြစ်ပြီးတက်တန်းတိုးပေးနိုင်တယ်လို့လည်းသိရပါဗျ။လုံကြုံကြီးတက်ဖွဲ့ဝင်တွေရဲ့အယက်သားတွေအပေါ်ရ ੱਸ ဆစွာပြုံမှုပုံတွေကြောင့်မြန်မာနိုင်ငံရဲ့နေရအများပြားမှရှိတဲ့ပြည်သူတွေဟာခက်ခဲရွှထွေးပြီးပိုဆိုးရွားလာတဲ့လူသားချင်းစာနာမှုအကျတဲ့တဲ့နဲ့ရင်ဆိုင်နေရတဲ့လုံအမေရိကန်အမိအမြေလုံကြုံကြီးဌာနဝန်ကြီး အလာဟန်ဒရမယော်ကတ်စ်ကပြောပါဗျ။အမေရိကန်နိုင်ငံမှာနေထိုင်နေသူတွေဖြစ်ပြီး2027မလာအထိတောက်လျှောက်နေထိုင်ခဲ့ကြောင်းပြသနိုင်တဲ့သူတွေဒါအဲ့ဒီအစီအစဉ်နဲ့အကြုံဝယ်မှာဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာလုံခြုံရေးတပ်ဖွဲ့ဝင်ရဲ့အင်အားတုံးဖြုတ်ခွဲမှု သင်စီထိမ့်သိမ့်မှုတွေနဲ့လူသားချင်းစာနာမှုအခြေအနေတွေပိုဆိုးရွားလာမှုကြောင့်မြန်မာနိုင်ငံသားတွေနေရပြန်ဖို့အခက်အခဲရှိနေတယ်လို့လည်းအမေရိကန်အစိုးရတာဝန်ရှိသူတွေကပြောပါဗျာမြန်မာနိုင်ငံထဲကပြည်သူတွေ ਨੇ တဆိတ်ဒဝန်တဲရှိနေပြီးအတမ်းမဖတ်အနာဖိဆန်မှုမှာရဲဝန်းစွာနဲ့ပူပေါင်းပအောင်ခဲ့ကြတဲ့မြန်မာတန်တမာန်တွေဟာလည်းအဲ့ဒီအစီအစဉ်အရာအမေရိကန်နိုင်ငံမှာဆက်လက်နေထိုင်ခွင့်ရရှိမှာဖြစ်ကြောင့်ねသူတို့အနေနဲ့ဘေကင်းစွာနဲ့လှုပ်ဆောင်နိုင်ကြအောင်အတိပေးခြင်း ਨੇ လို့လည်းတာဝန်ရှိသူတော်ဦးက ပြောပါတယ်တမရောအနေနဲ့ဒီမိုကရေစီစနစ်ကိုပြန်လည်ဖော်ဆောင်ခြင်းမရှိသလိုအယက်သားတွေအပေါ်အကြမ်းဖက်မှုတွေကိုမရက်တန့်ဘူးဆိုရင်တမရောခေါင်းဆောင်တွေ ਨੇ တို့ရဲ့စစ်ဘောရေး군ရက်တွေကိုအေးအေးយွပိတ်ဆို့မှုတွေဆက်လုပ်သွားမှာဖြစ်ကြောင့်လဲအမေရိကန်အစိုးရအရှက်တကြီးတူကပြောကြားခဲ့တယ်လို့ရိုက်တာတင်းမှာဖော်ပြထားပါတယ်